များကားတိုင်ထွက်ပြေးသွားတယ်ကားပေါ်မှာမူးရစေးပါတယ်ပါသွားတယ်ဆိုတော့ဟင်ကားတိုင်ဖမ်းခံရတယ်လည်းမဟုတ်ဘူးကားတိုင်ထွက်ပြေးသွားတယ်မူးရစေးပါတယ်ပါသွားတယ်ဆိုတော့ဘလို့ကြီးတော့ကြည့်ချက်ရေးကြပါဗျာဟုတ်တယ်မလားရေးကြည့်ရင်လည်းနောက်ဆုံးတေးကြရေးမတေးကြတော့မရေးနဲ့ကျွန်တော်အကြောင်းကျွန်တော်ရေးတော့ရေးရတော့စိတ်ဆိုးတယ်ကျွန်တော်ဒါပဲထားလိုက်ပါတော့ရေးတာအဓိပ္ပာယ်မှမရှိတာအသေးစားပြကျွန်တော်အရင်တော့ဆိုးကောင်းဆိုးခဲ့လိမ့်မယ်ကျွန်တော်အခုချိန်မှမဆိုးဘူးဆိုအားလုံးလည်းသိနေတာပဲဟုတ်တယ်ဘာမှမဆိုင်ဘူးကျွန်တော်ကားလည်းမဟုတ်ကျွန်တော်လည်းကားမရှိဘူးအားလုံးသိနေတာကျွန်တော်မြင်လိုက်တော့ကျွန်တော်ရောက်သွားတဲ့ချိန်မှာတော့ဟိုလူ ਆ လည်းတခုဖြစ်နေပြီအဲ့လိုလူတွေလည်းအများကြီးပဲပေါ့ရှင်းပါတယ်ကျွန်တော်ဘယ်ကားဘွာဆင်းလာတယ်ဘာမြင်တဲ့လူအကုန်မြင်ပါတို့ကရေးချင်လို့ရေးရတယ်အဲအဓိကတော့ကျွန်တော်တို့အဲကိုတိုက်လည်းဖြစ်နေတာတကြောင်းအော်ကျွန်တော်တရင်သေးထက်ကြီးရဲ့တိုက်ဆိုတော့ကျွန်တော်လာကူညီပေးတာပေါ့အဓိကကျွန်တော်တင်ထားတဲ့အတိုင်းပဲကျွန်တော်သွားကြည့်မိတယ်အဲကျွန်တော်ကြည့်မိတာဘယ်လိုရေးကြလဲတော့မသိဘူးပေါ့ဗျာအလို့စင်ကျွန်တော်ဒီနေရာတော့ကျွန်တော်ရောက်နေပြီကျွန်တော်မှရင်ကျွန်တော်ဖမ်းထားမှာပေါ့ဟုတ်တယ်မလားကျွန်တော်မဟုတ်ဘူးအဲ့ဒါလည်းကျွန်တော်လိုက်မရှင်းရင်တော့အဲ့ဒီနေရာကျွန်တော်မပြောချင်တော့စတေးလက်တစ်ခုတင်ထားရတယ်ဟုတ်ကိုကကြည့်မိလိုက်တာကိုတို့ကအဲ့လိုနေမှာပေါ့လေတို့ဘလို့စိတ်နဲ့ဘလို့ရေးကြလဲတော့မသိဘူးဟုတ်ကြည့်ဦးမှာပေါ့ကျွန်တော်လည်းသိချင်တာကိုလူတိုင်းလည်းကြည့်ကြပဲကျွန်တော်လည်းကြည့်တယ်ဗာဆန်းတော့เนาะအဲ့ဒါကြောင့်တကယ်တင်းနေပြောတာကောင်းကင်ရင်စပြောတာအမြင်နဲ့မဟုတ်ဘူးကျွန်တော်ချူနေရပြန်လာတာပါအဲ့တွေ့တော့ဒီလိုပဲဝင်ကြည့်လိုက်တာအရင်ကကျွန်တော်ရဲနေတဲ့ကားကလည်းအဲ့လိုအခင်းဖြစ်တဲ့ကားနားမှာဖြစ်သွားတာတိုက်ဆိုင်သွားတာပါဟုတ်ကျွန်တော်မဟုတ်ပါဘူးအော်လူတွေအားရနေပါလားပေါ့သာပါပဲเนาะကျွန်တော်ဆိုရင်မရေးဘူးပြကျွန်တော်လည်းမသိရလူအကြောင်းလဲကျွန်တော်မရေးဘူးကျွန်တော်အကြောင်းပဲကျွန်တော်တင်တယ်ကျွန်တော်အေးဆေးပဲနေတော့အော်လူတွေအားရနေကြပါလားပေါ့ဟုတ်မသိကျွန်တော်တိုက်သွားတော့လေကျွန်တော်မြင်နေတော့ကျွန်တော်ရောက်သွားတဲ့အချိန်မှာတော့ဟိုလူ ਆ လည်းတခုဖြစ်နေပြီအဲ့လိုလူတွေကလည်းအများကြီးပဲပေါ့ရှင်းပါတယ်ကျွန်တော်ဘယ်ကားဘွာဆင်းလာတယ်ဘာမြင်နေလူအကုန်မြင်ပါသူတို့ကရေးချင်လို့ရေးရတယ်ပေါ့ကားတော့ effect ကတော့ဘုန်းနဲ့ဆင်းဖြစ်ရှိပါဘူးကျွန်တော်ကကားအောင်မရှိတာကားအောင်မရှိတာကျွန်တော်ကားအောင်မဟုတ်တာမဟုတ်ဘူးပေါ့ရောက်ပြောကျွန်တော်ကားအောင်ဝင်နိုင်သေးဘူးတော့စိုက်ကားနဲ့လာတာဒီတောင်ကခုနကဟိုနားမှာရက်တာစိုက်ကားအဲ့တော့ကိုကြည့်ပြီးတော့ထွက်သွားတယ်ကျွန်တော်ကားနဲ့ထွက်သွားတယ်ကျွန်တော်ရှူတင်ကားနဲ့သွားကျွန်တော်ရှူတင်ကားနဲ့ပြန်လာရှူတင်ကားနဲ့ပဲပြန်လိုက်တာဒါဒီလိုပါရှောက်ကြည့်တာနေမှာပါယုံမှာပေါ့ तू ဟိုဖြစ်ချင်တဲ့အချိန်ရှိတယ်ပြက်တဲ့အချိန်လည်းရှိတာကျွန်တော်တို့ဆိုတော့အာကျွန်တော်လည်းတခြားလူတွေလှုပ်ထားတော့တကယ်ကားအောင်မရှိတာဟုတ်ဟောဒါကျွန်တော်ကြည့်ရင်ကျွန်တော်လည်းအဲ့လိုလိုက်ပြောတယ်ဘူးအလို့ဆိုတော့ကျွန်တော်ကကားအပိုင်းကိုမရှိသေးတာဟုတ်လူအများကြီးကြတဲ့မှာမှာကိုယ်ဘိုင်းနေတက်ပြီးတော့ဘုကိုနမိတ်ထွက်လာတာတည်တယ်အဲ့ဒါကြည့်ရလူတွေကျွန်တော်တို့သိလို့ရနေမှာပေါ့အဲ့ကြည့်နေတဲ့လူတွေထဲမှာကျွန်တော်ပဲလူတွေဝိုင်းသိလို့နေမှာပေါ့ဟုတ်တည်တယ်တခုကတော့တည်တယ်ကျွန်တော်သားတကယ်လှုပ်ထိုင်တယ်ဘယ်သူမှဖွင့်လို့မှာမဟုတ်ဘူးကျွန်တော်ဖမ်းထားမှသိကြတယ်ဟုတ်တယ်မလားအဲ့ဒါရှောက်ရေးကြတာပေါ့ဒါပါပဲအဲ့ဒီမှာဒီလိုပါပဲကျွန်တော်ကတော့အေးဆေးပါအဲ့ဒီနေ့တက်လာပြီကဒီတာပေါ့ဒီတာမို့အော်အားနေကြလားပေါ့သူညာကားတိုက်ကြီးထွက်ပြေးသွားတယ်ကားပေါ်မှာမူးရစေးပါတယ်ပါသွားတယ်ဆိုတော့ဟင်ကားတိုက်ကြီးဖမ်းခံရတယ်လည်းမဟုတ်ဘူးကားတိုက်ကြီးထွက်ပြေးသွားတယ်မူးရစေးပါတယ်ပါသွားတယ်ဆိုတော့ဘလို့ကြီးတော့ကြည့်ချက်ရေးကြပါဗျာဟုတ်တယ်မလားရေးကြည့်ရင်လည်းအဲကျွန်တော်အဲ့လိုပဲပြောကြင်တယ်ကျွန်တော်တော့အဲ့လိုအများကြီးလည်းပြောသူများကြောင့်လည်းကျွန်တော်မရေးဘူးနောက်ဆုံးတေးကြရေးမတိကြတော့မရေးနဲ့ကျွန်တော်အကြောင်းကျွန်တော်ရေးရတော့စိတ်ဆိုးတယ်ကျွန်တော်ဒါပဲထားလိုက်ပါတော့ရေးတာအဓိပ္ပာယ်မှမရှိတာအဲ့ဒါကိုနောက်လူတွေကအဲ့ဒီအရင်စပြီးရှောက်ရေးကြတာဘာဒီမှလည်းမသိတောင်ပြောများဆိုတော့အဲ့ဒီအိမ်မှာဟင်းချက်ပြီးစားလိုက်ရှုပ်အဲ့ဒီဖတ်ပြီးတော့အာကျွန်တော်ဟင်းချက်ကောင်းတယ်တရချက်ကျွေးအောင်အားလုံးဒါကျွန်တော်အမျိုးတွေရောဘာတွေရောဆက်ကြပါအားလုံးကတော့ယုံတာပေါ့ဗျာဟုတ်တယ်မလားအဓိကကျွန်တော်ပြောကျွန်တော်အခုတောင်ဖြေနေပြီပဲဗျာဟုတ်ရင်ကျွန်တော်ဟုတ်ရင်ကျွန်တော်ဖမ်းလာပါဘောဟုတ်တယ်မကျွန်တော်လည်းမရှင်းနိုင်ရောလို့ပြန်ကြမယ်ဗျာအမှန်တရားဆိုရှိပါတယ်ကျွန်တော်ကယုံတယ်အဲ့ဒီကိစ္စကဘာမှမဖြစ်ဘူးစိတ်ပူလို့အများကြီးဖုံးဆက်ကြတယ်မန္တလေးရောနေပေါင်းဆုံးပဲဗျာတေးရည်ရဲ့အဲ့ဒီညတညာလုံးလည်းဖြေရတယ်စိတ်ပူရဲ့တငယ်ချင်းတွေအားလုံးကျေးဇူးအများကြီးတင်ပါတယ်ဟုတ်အသေးစားပြောကျွန်တော်အရင်တော့ဆိုးကောင်းဆိုးခဲ့လိမ့်မယ်ကျွန်တော်အခုချိန်မှမဆိုးဘူးဆိုအားလုံးလည်းသိနေတာပဲဟုတ်တယ်ဘာမှမဆိုင်ဘူးကျွန်တော်ကားလည်းမဟုတ်ကျွန်တော်လည်းကားမရှိဘူးအားလုံးသိနေတာအဲ့တော့မဖြစ်နိုင်ဘူးဆိုတာသိကြတယ်ဒါပေမဲ့စိတ်ပူကြီးဆက်ကြတော့ကျေးဇူးများတင်ပါတယ်